ကယ်ဒီနေ့၆ရက်မြောက်တဲ့နေ့တဲ့ဝေဒနာခွန်ကြီးဟောချာဆိုနော်ဟာနေဟောမှာလေအဲဝေဒနာခွန်ကြီးကျေးဇူးတော်ရှင်ဧကမဟာပဏိတမဟုတ်ဆရာတော်ဖရာကြီးရကျောင်းကံဖရာကြီးဘလောက်ပဲ၆လူခါ၆လူခါတဲ့ဒီဘောဒီဘောဒီကံဒီမှာဝေဒနာနဲ့နှစ်ပန်းလုံးပြီးတော့သိကြရမယ်ပုဂ္ဂိုလ်ကြီးပဲဖြစ်တဲ့အတွက်ဝေဒနာကြီးပြင်းထန်တဲ့အခါဝေဒနာကိုမခွာတတ်ဘူးဝေဒနာကိုမရှုတတ်ဘူးဒီနေ့ဝေဒနာကိုသက္ကာယတိကြီးဆွဲပြီးတော့ငာနာနေတယ်ဆိုရင်အလုံးမှကြောင်းကံဖရာကြီးဝေဒီမရတော့အမလေးပါလေးနဲ့သောသားနဲ့ပြေဖို့ပဲများတော့သောတာနဲ့တင်ငရေကြဘူးပဲရှိတော့တယ်နော်အင်းရတဲ့ကောင်မလို့ဒီဘောဒီဘာဒီကံဒီမှာကျင်းပြီးတွေ့ရမဲ့ဝေဒနာကိုအသူရင်းရရှင်ရှုမှတ်တတ်တယ်ခေါ်တတ်တယ်ဆိုရင်မကောင်းဘူးလားဒါကူတစ်သေးသေးလေ့ကျင့်ထားမှာပေါ့လေ့ကျင့်ဘာမဆိုရပါလဲနော်ကဲဒါကြောင့်မလို့ဝေဒနာထောက်ခွာနည်းရတော့ဘုန်းကြီးတို့ဒီတော့ဆို6နည်းရှိ6နည်းရဘုန်းကြီးတို့နဲ့မဆိုင်တဲ့3နည်းကိုရှင်ပြောပြမယ်နော်ဇန်ရတဲ့ပုဂ္ဂိုလ်ကြီးပေါ့ဝေဒနာကြီးဘလောက်ပဲပြင်းထန်ပြင်းထန်ဇန်ဝင်စားပြီးတော့နေလိုက်ရင်ဝေဒနာကြီးကနာမမသိတော့အာရမဏုပ္ပဆံလို့ခေါ်တာပေါ့အာယုံတစ်ခုခုမှကပ်ပြီးတော့ပြုတ်နေတာဆိုအဲအာယုန်တစ်ခုခုမှကပ်ရောက်ပြီးတော့ရှုနေရင်တို့မှနာမမသိတော့ဘူးအာယုန်ပြောင်းထားတဲ့သဘောပေါ့နော်အေးအဲ့ဒါဇန်နဲ့ခွာပြီးသာသနာ့ပြပါဆိုရှင်မမောက္ကလံကိုတော်မြတ်ကြီးခိုးသား900ရှိညင်းညင်းကြည်အောင်ရိုက်တတ်ကြပါပဲသေးပြီဆိုပြီးတော့ထားခဲ့မသေးသေးဘူးပေါ့နော်ကဲအယိုးတွေစီးရင်ရဲ့ကျင်းနေခမဲတို့တို့တို့ဆိုဒီနမ်းမှာပဲပုံကြဖို့ပဲရှိတော့တာပေါ့ဘယ်ဆလို့ရတော့သူကြတော့ဇံဝင်စားပြီးတော့အယိုးတွေပြန်ဆက်ကောင်းကလေးကပဲဖြစ်တော့မယ်ပြန်ပြန်ပြီးတော့ဆက်ပြီးဇံနဲ့သူ့စီးပြီးတော့ဘုရားခံကိုရောက်လာပြီးတော့အရှင်ဘုရားတပည့်တော်ရဲ့ရှေ့ဝိဘက်ဇမမလွတ်ပါတဲ့အတွက်ကြောင့်တပည့်တော်ဘလောက်ပဲတကိုကြီးကြီးဝိဘက်အကျိုးပေးကံကြီးကြတော့ဇံပြန်လို့လည်းမရပဲနဲ့ခိုးသား900စီးမြင့်မြင့်ကြည့်အောင်ရိုက်ခံခဲ့ရတဲ့အတွက်ကြောင့်အယိုးတွေလည်းတစ်ခုမှမကောင်းတော့ပါဘူးအကျိုးတွေလည်းတစ်ခုမှမကောင်းတော့ပါဘူးအသားတွေလည်းအဲတစ်ခုမှမကောင်းတော့ပါဘူးဒါကြောင့်ပြီးတော့ကိုပြိဋိဘဆံခွင့်ပေးပါပြီးတော်မူပါလို့ခွင့်တော်ပြီးတော့အေးဆန်းဆန်းဆန်းအဲတော့မင်းနေဒုက္ခိတမိဘနှစ်ပါးလူကျင်းနေတာမိမစကားနားထောင်ပြီးတော့သွားပြီးတော့အမေဖေကိုရိုက်တတ်တာဟုတ်ပြတော့လည်းခေါ်သွားပြီးတော့ဇာကြီးမလုံးကြနဲ့တော့ဇာမကြီးဇာကြီးနားမထောင်နဲ့ဇာမဇာကြီးနားမထောင်နဲ့ဒုက္ခရောက်တယ်ဟုတ်တော့မလားဇာမစကားနားထောင်ပြီးတော့မိဘနှစ်ပါးရိုက်တတ်မယ်ဆိုပြီးပြောရဲခေါ်သွားပြီးသူကသကိုးသမီးကြီးပါဆိုပြီးတော့သူ့ဟာသူပြေးပြီးသူ့ဟာသူရိုက်တာဟုတ်တော့မလားဇာကြီးတော့မလားเออแล้วแม่มาสกาแล้วน้าท่องเต็นน้าท่องน้าท่องเต็นน้าท่องออกก็ได้มั้ยล่ะกูอยากจ้าไปชี้ชี้ละเต็นเนี่ยเนาะชี้อ่ะมาแกเอ้าสันเนี่ยขวานี้นี่โตตาละกะไปดาป่ะตุบุตุขอดาก็หุบป่าวเนาะตื้อว่าสันเนี่ยก็บะละลุกขวานะตะบ้อเลยล่ะถ้าอย่างไม่ใส่ในอุษาจึงเจอมั้ยล่ะနောက်သောတပန်တရာကအနာဂယန္တာဖြစ်ပြီးတဲ့ပုဂ္ဂိုလ်ကြီးတဲ့ဖိုးဝင်စားပြီးတော့ခွာတာပေါ့ဝေနာရီကပြင်ထန်တော့အဲ့ဒီမှာဖြစ်ပျက်ကိုပြန်ပြီးတော့ချုပ်အောင်လုပ်ပြီးတော့နိဗ္ဗာန်အာရုံပြုပြီးတော့ဖိုးဝင်စားတာပေါ့ဝေနာတော့နာမန်းတိတယ်လားခိုင်မန်းတိတယ်လားမသိတော့ဘူးဖိုးဝင်စားရတယ်ဒီလောက်ပဲသူကိုရိုက်တာနဲ့တာတော့သူမသိဘူးရိုက်လို့လည်းသူနာတော့ဘူးပဲဆိုရမှာပေါ့နော်အဲ့ဖုန်လာတဲ့ဘုရားနိဗ္ဗာန်အာရုံတစ်ခုလည်းပြုနေတဲ့အတွက်ကြောင့်တောင်းတောင်းနဲ့နားလို့ကျင်လို့တော့မပြောနဲ့တောင်းတောင်းဘလူးထုတာတော့မသိဘူးကြားဘူးလေမလားရှင်သာရိပုတ္တရာကြီးလေရှင်သာရိပုတ္တရာကိုယ်တော်မြတ်ကြီး
နာဒီနာခွေတဲ့သူတို့စီမှာ15ရက်ကြာမှကရုံးတုံးရတယ်ရေချိုးရတယ်အိန္ဒိယမှာသိပ်အေးသိပ်ဘူးတော့ဖျားရဘုရားတပတ်ခါမှတစ်ခါရေချိုးရတယ်အဲတော့နာဒီနေဆိုတော့ခေါင်းကြီးမှာပေါ့ဗျာခေါင်းကြီးဒီသူတို့စီမှာဒီဇိုင်းထားရင်နာစီချောင်းစုဖြစ်တယ်အဲဒါမုံကြီးစီတို့ဗာစီတို့လိမ့်ရတယ်အုံးစီတို့အေးလံခံနိုင်အောင်ရှင်သာရိပုတ္တရာကြီးကအသက်ကြီးတော့ခေါင်းကလည်းကြောင်မှာပေါ့60တော်ဆိုကြောင်မှာပေါ့ခေါင်းကလည်းကရုံတုံးပြီးတော့မုံကြီးစီတွေပါလိမ့်တော့ပြောင်းနေတာပေါ့ဗျာဒါတော့ဒီနေ့လာပြီနေဖရာဘယ်များကြွမလဲစနေနာကြီးတော့ဘယ်မှမကြွဘူးဖရာလည်းကြွကြမရှိတော့ညနေဆောင်လေးသံဃာတော်ကြီးမှာပြီးတော့အရှင်ဘုရားသူတဲ့တပည့်တော်အာယုဖလတ်သမဘโอ้ตองไส้ปอมมาแตกพี่တော့ခဏဝင်စားအောင်မယ်ဘုရားဘုရားမေးလို့ရှိရင်တပည့်တော့ไอ้ตองไส้ปอมมาพระธรรมบวင်စားနေပါတယ်လို့ชอบไล่ပါပြောပြီးတော့แตกแตกมาတော့ဗျာคราวนี้ย่อတော့ทายนาบ่ลาเลียแล้วตาတော့ไส้เลียแล้วเปียงนี่มาบ่ဟုတ်ธรรมล่ะไอ้นี่มาณัตตะวินสีเวก็เปลี่ยนละเนี่ยณบลู2กองอ่ะတွေ့တော့တကောင်ကတော့သိတယ်လေကျို့နဘလူတယောက်ကဒါရှင်သာရိပုတ္တရာကြီးသူကတော့သမ္မာဒိဋ္ဌိအယူရှိတဲ့နဘလူလို့ပြောမှာပေါ့တယောက်ကတော့မိစ္ဆာဒိဋ္ဌိနဘလူကသိကဘုမကြီးသားကိုတော်တော်ကထိတ်လေးပြောင်းညာမယ်ဘာလို့နေမလဲသူကထိုင်ပြီးတော့ငါအဲ့ရှိထိတ်ကိုထုတ်ကျင်တယ်ကွာလို့ပြောတယ်အဲ့မလုံးနဲ့ရှင်သာရိပုတ္တရာကြီးဘုရားအောက်မှာတယောက်ပဲရှိတာမင်းဒုက္ခရောက်သွားလိမ့်။အာတို့ရနဘလူတွေဆိုတာကအားရကိုအကုန်ညှစ်ပြီးလမောင်းထဲကိုပြီးပွင့်လိုက်လို့ရှိရင်တောင်တောင်တောင်လေးတောင်မှာပဲဖြိချလိုက်ဖြစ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 ်ဆိုကြီးထင်းသွားတာပဲကွာတဲ့နဘလူတွေကအားကောင်းတာပဲဒီကိုယ်တော်တော့စီးငင်းတဲ့တောင်ဖြည်သေးတယ်ပေါ့မလုပ်ပါနဲ့ကွာအတင်းဆွဲတာမရဘူးမရတော့ငါတော့ပြီးတော့မယ်မင်းကနေခိုင်းနဲ့မင်းကံပဲဆိုပြီးတော့ထားခဲ့အဲဒီမှာရှင်သာရိပုတ္တရာနာကပြီးတော့အဲဒီမှာတခါလေကြီးပြင်းပြီးလမောင်းမြောက်ပြီးကားထိုးခဲ့လိုက်တာပေါ့လေဒုံဆိုတဲ့တခါဘုံပေါက်ပဲလို့မိဘန်းကြီးပန်းပြီးတော့နဘလူခန္ဓာကိုမီးလောင်ပြားကြပြီးအဝေးကြီးရောက်သွားတာပေါ့ဟုတ်တယ်မလားအော်ဖုန်းကြီးစိတ်ကိုထုတ်ပြနေတယ်လည်းရှိသေးတာဘူး။နဘလူပြောတာသူရဲ့ကြောင့်မတွေ့ဘူး။နဘလူကိုပြောနေတာ။အေးအဲ့ဒါနဲ့ပဲအဝိဓိကြပါလား။ဒီကတော့အောက်ကသံဃာတော်တွေကတော့နည်းနည်းလေးများနေတဲ့အတိုင်းဒီကတော့တကယ်အောက်ကသံဃာတွေကဘယ်လိုဖြစ်နေလဲဆိုတော့ရှင်သာရိပုတ္တရာကြီးတော့ပေးပြီးဟိမြဲ့မြဲ့ကျေးပြီးပေါ့။အဲ့လိုဖြစ်နေတာကဲဒါနဲ့ပဲသုဒ္ဓဂါသမားတွေအချိန်ကျတော့ရှင်သာရိပုတ္တရာကြီးပြန်ဆင်းလာတော့ယဟန်နေအရှင်ပြအရှင်ကဘာပြောဘူးလားအဲချိန်လာကြမယ်ဗျဘာဖြစ်လို့လဲဟာအရှင်ပြကနဘလူထိတ်ထုတာရှင်ကတပည့်တော်ဒီအောက်ကတော့မြင်ရတယ်အိုးဆိုတကယ်လည်းဘုံပေါက်တလို့ပေါက်ပြီးတော့ရှင်မယားကြီးမိပွင့်နေပွင့်ပြီးအရှင်မယားတော်တပည့်တော်ကြီးသွားပြီးထင်တာပဲအားမဖြစ်ဘူးလားနေဦးကထိတ်ဆန်းကြည့်အောင်ပဲအမေထိတ်ဆန်းကြည့်တော့နည်းနည်းလေးနာတာတာလေးရှိတာမသိဘူးကွာကဲနည်းနည်းပဲနာတာသိတယ်ဒါတော့နောက်မှသိတာဘာဖြစ်လို့လဲဆိုတော့အာယုံကနိဗ္ဗာန်ဗလဒနိဗ္ဗာန်ဗလဒနိဗ္ဗာန်ကြီးပဲအောင်ပြုနေတဲ့အတွက်ကြောင့်နိဗ္ဗာန်အောင်တစ်ခုလည်းရှိတဲ့ကြောင့်ဒီရင်အောင်နေမပေါ်ဘူးတဲ့ထိတ်ထူတာပါဟမ်အေးအဲ့ဒါဒါလေးနဲ့တကူရှိတာဗျာသာသမာပါကလည်းတကူရှိတော့ဟိုမှာဒီလောင်ပြကြပြီးအဝေးကြီးရောက်တာပေါ့ဟုတ်တယ်မလားအေးအဲ့လိုရှိတယ်ပေါ့ခဲခဲခဲဒါတော့ဗာလဲသာသမာပါနဲ့ခွန်သည်နောက်တနည်းအားတော့အနာဂတ်ယဟန္တာကြီးခွန်နည်းရဲ့တည်တည်စိတ်စိတ်ဒုစရုပ်ချုပ်ပြီးတော့ဏိရောဓသမာပါနဲ့ခွန်သည်အဲ့ဒီသုံးနည်းအားတော့မရသေးရင်တော့မဆိုင်ပဲပြောအောင်ပါနော်ကဲတို့တို့နဲ့ဆိုင်တဲ့သုံးနည်းလေးဝင်ပြောပြီးတော့မှဘုရားကြောင့်လေးပြကြပြီနော်တို့တို့သုံးနည်းနဲ့ဆိုင်တာကတော့တဏ္ဍဗမူလကမ္မထာနဲ့ခွာနေတဲ့ဟောမူလကမ္မထာဆိုဝေလေထွက်လေးရစတယ်မို့လား
အောက်ပိုင်းမှာဝေနာတွေပါလေဘူးလည်းတိုက်ကြခဲတဲ့ထုံနဲ့မခံနိုင်ဘူးဆိုရင်နှောင်းပြပို့တာပေါ့ဗျာအဲ့မှာပြောပြောဟင်းဟင်းဟင်းငါသာဆောင်းရှူရတာပေါ့အာယုံကြောင်းတာပါပဲဒုလသမထသမျိုးပါပဲဒေါမနတုပ္ပခခေါ်တာပေါ့အောက်ကိုကြည့်ရမှာကြောက်ပြီးတော့မကြည့်ရတော့ဘူးအောက်ပိုင်းကပြတ်မကြခံနေရတော့အဲ့ဒီမှာနှောင်းကိုပြန်ပြီးတော့အာယုံပြုပြီးတော့ဝင်လေးဆွဲလေးဝင်လေးဆွဲလေးမွေအောင်မှုတ်တယ်လို့မှုတ်တော့တာပေါ့ဗျာဒီလိုကအကားလေအမလေးလက်ဒီကတ်ကဲ့ပြီးတော့ကြိုးတွေပါတောင်းတဲ့ပြီးတော့တခါဖြစ်ကြတာလဲတောင်းလဲလို့ဖြစ်တာဟုတ်တယ်မလားအဲ့ဒါမူလကမ္မထာနဲ့ ख्वा နီသမထနီခေါ်တာပေါ့တဏှာပြီးတော့ဒေါမနတုပ္ပခာအောက်ကိုမကြည့်ရလို့သူ့ကိုမကြည့်ပဲနဲ့နှာခေါင်းကိုပြန်ကြည့်တာတကယ်တော့လေနုရဲ့ပုဂ္ဂိုလ်တွေကလှုပ်ကြတာပေါ့ဗျာရင်းတဲ့ပုဂ္ဂိုလ်တွေကတော့ဒီနည်းကိုမသုံးတော့ပါဘူးတကယ်ကြီးတော့နော်နောက်တစ်ချက်ကပီတိနဲ့ ख्वा နီဘာနဲ့ခွာနေလဲအဲပီတိနဲ့ဗေနီနဲ့ဖြစ်ဖြစ်ပေါ့ပီတိဖြစ်လာလို့ရှိရင်ဥပ္ပေကပီတိတော့ပေါ်လာတယ်ခရားအာယုတရားအာယုသံဃာအာယုဒါမှလို့ရှိရင်လည်းဝိပဿနာအာယုဟုတ်လားနှလုံးသွေးကြည့်ပြီးတော့ပေါ်တာလည်းရှိတယ်မဟုတ်လားအင်းအဲ့ဒါကြလို့ရှိရင်လည်းဒါလည်းပဲအဲ့ဒါသူကပါလည်းခေါ်မလဲအေးပီတိနဲ့ခွာနေလို့ခေါ်မှာပေါ့နော်ဝေနာပီတိနဲ့ခွာနေနောက်ဆုံးနည်းရတော့အကောင်းဆုံးပဲဝိပဿနုပ္ပခာဝိပဿနာရှုပြီးတော့ဥပ္ပခာရှုပြီးတော့ခွာနည်းဝေနာစစ်ဆိုလို့ရှိရင်အဲ့စစ်ကလေးကိုမကြည့်ဘဲနဲ့ကြိုကြည့်လိုက်ရှိသေးလားလို့အဆုံးလေးကြည့်လိုက်တော့ရှိသေးလားစေရှိသေးလားစေစေစေဒါဘုန်းကြီးတို့ကကြိုတဲ့စစ်တော်မရှိခင်ဗျားတို့ခံရတဲ့စစ်ကတန်းတော်မရအောင်ပဲဘုန်းကြီးကဒီမှာအသက်ကြီးလို့လေးရင်လေးနေအောင်ပဲဟုတ်လားအေးအဲ့ဒါဝိပဿနာရှုပြီးတော့ခွာရှုလိုက်တာသူ့ကိုကြော်ကြည့်လိုက်တော့အနိစ္စလည်းမြင်ဟုတ်ဝေဒနာမရှိမှသိသွားတာပေါ့အဲ့ဒီနေရာတော့တရားရတဲ့ဤနောက်ဆုံးဤအကောင်းဆုံးပဲအဲ့ဒါမပါဘဲနဲ့တော့သောတပန်တရားကအနာဂံရတာဖြစ်မှာမဟုတ်ဘူးနော်ကဲအဲ့ဒါကိုခေါင်းကြီးမူတယ်ပြီးတော့နည်းနည်းခေါ်ကြတယ်အခုပဲ10မိနစ်15မိနစ်တော့ဖြစ်သွားပြီဘုရားကြောင့်လည်းခတ်တူတူလိုရင်းဆိုရှင်မဟောအောင်ပါပေါ့နော်ဘုရင်တို့မြတ်စွာဘုရားသာဝတိဒီမိုးဇေတုံအကြောင်းတော်မှာလျောင်းထိုင်ရသွား၄ပါးဣရိယာမျှတပြောခြင်းတရင်တုံးပြီးတော့နေတဲ့အချိန်မှာအဲဒီမှာမြို့ထဲမှာဂရီ40ကျော်ဝတဲ့တထေးနဲ့တထေးကတော်ရှိအရိမအကြောင်းအားလျောစွာဓမ္မတာတလေးကုလဆန္ဒပြည်လာတော့ပါဠိတယောက်ဖွားတယ်သမီးလေးလားသားလေးလားအေးသားလေးတယောက်ဖွားတယ်အဲဒီသားလေးတယောက်ဖွားလာတော့သူ့ကိုမောင်စိတ်သားလို့နာမည်ပေးတယ်ရှေ့တုန်းကပါဠိတွေနာမည်ဆက်ဆံပေးကြတာပေါ့အခုတော့ဘုန်းကြီးတို့ရှမ်းပြည်ပြသွားတော့ပါဠိတွေနဲ့နာမည်တွေရှိတယ်ဘာလို့ကိုင်ဝင်အဲ့ဒီကိုင်နာမည်နဲ့ခေါ်တာလဲဥပညာတဲ့ဥစ္စာတာတဲ့ဘုကုမာယာတဲ့လူနာမည်ကိုသူကဘွဲမဖြစ်တာကိုယ်ဝိပိအဲ့ဒီဘွဲနဲ့ခေါ်ကြတာပဲဗျချမ်းပြီပါနဲ့လားကျုံမှာအခုတော့လာချိုးသွားတာဝေယောဇ္ဇလို့တဲ့လူကဥပညာတဲ့ခမရဘွဲနဲ့လူနာမည်မရှိဘူးလားဘယ်နဲ့ဖုံးနေမှာမဟုတ်ဘူးလေဒီလိုကြီးကကိုယ်ဝိပိညာဆွဲအဲ့နာမည်ကိုခေါ်ကြတာပဲလူနာမည်မခေါ်ရဘူးဆိုကြတယ်မျိုးပေါ့အဲ့ဒီမောင်သိတာလူနာမည်ပေးသံဃာသုံးနည်းလောက်ကြတော့ဓမ္မတာတလေးကုလဆန္ဒပြည့်လာပြန်တော့ဒါလေးတယောက်ဖွားမြောက်ပြန်တယ်သူ့ကိုလည်းမောင်သိဒ္ဓလို့ပဲနာမည်ပေးတယ်နာမည်ရှားလို့လားပါလားနော်ခြေထောက်အောင်တဲ့ကစားတဲ့ကြီးကနာမည်ဒီသဘုံကောင်းနဲ့ဆက်လက်ပပတွေတချို့တစ်လုံးနဲ့သူ့လိုမှုလို့တချို့နှလုံးတချို့သုံးလုံးတချို့လေးလုံးတချို့ငါးလုံး၆လုံးအမွဲနာမည်ခေါ်ရတယ်ဓာတ်ရင်းလေးပြတ်ပြီးနေနိုင်တာရှိသေးတယ်ကြည့်လို့ဟုတ်တယ်မလားအဲ့ဒါမောင်သေးသားလို့ပြီးတော့အရင်ရောက်လာတော့စကားလေးနည်းနည်းပြောတတ်တဲ့အရင်ကြတော့မောင်သေးသားရေလို့ခေါ်လိုက်ရင်နှစ်ယောက်တစ်လုံးကပြန်တူထူတာဟုတ်နာမည်တူတာဟုတ်ဗျအဲ့ဒါမဖြစ်ဘူးခွဲမှပဲဆိုအကြီးဟိုတော့မဟာဒိဋ္ဌာအငယ်ကူတော့သုလဒိဋ္ဌာလို့နာမည်ပေးတယ်ခွဲလိုက်ပြီမဟာနဲ့သုလမဟာဆိုတာအကြီးသုလဆိုတာအငယ်ကိုပြောတာပေါ့သာရင်းနဲ့တို့တနည်းမှာမေးတယ်တခါကြီးတို့သုလာဆိုတာသိလားဆိုသိတာပေါ့ခင်ဗျလက်ကိုပြောတာ
ဒီကနေ့ချောချက်ဝင်ရလာတဲ့ဒကာကြီးနဲ့ဒီပါလေးပြရအောင်အေးအဲ့ဒီလိုမဟာဒိဋ္ဌာနဲ့သုလဒိဋ္ဌာလူလားတော်မရောက်သေးဘူးတတိနဲ့တတိကတော်ကြီးကဟောဦးချင်းကြတော့ဦးနာချင်းကြတော့နာသေးချင်းကြတော့သေးရတာပေါ့ဘာကြောင့်မလို့လိုက်ဆိုတာဦးဘူးရလားဒုက္ခန္တာသင်္ကာယောက်ခဦးရမေနာဘူးရလားဒုက္ခန္တာသင်္ကာယောက်ခနာရမေသေဘူးရလားဒုက္ခန္တာသင်္ကာယောက်ခဒီရမေအတုဝမေဇီဝိတံတုဝမေမရဏံနဲ့မေမယငါဤဇီဝိတံသက်ရှိ၍နေရခြင်းဒီကအတုဝမမြဲပါတကားမေမယငါဤမရဏံနေရခြင်းဒီကတုဝမြင်လာပြီကဲနေဖို့နဲ့သေဖို့ဘယ်ဟာမြဲလဲဘယ်ဟာချင်းသေးလဲအဲ့ဒီဘုရားကျင်းနေတယ်ဆိုရင်နေဖို့နဲ့သေဖို့ဘယ်ဟာပြင်တဲ့ဟုတ်ကဲ့လားတရားကြီးနေဖို့ပြင်နေတာပေါ့တင်းတယ်လို့ဒါဆိုခေါင်းတွေပါလေးစပ်ပြီးလားအမေးကြီးရသေးတယ်လေဘုန်းကြီးတွေ့ဘူးလို့ဘုန်းကြီးတွေကဘုန်းကြီးတို့လည်းပဲမှာဆရာတော်ကြီးဥဒိရီတဲ့ပါလဲပဲမှာဒုက္ခငယ်ငယ်ဆက်သုံးနေတာကိုရင်ဆိုတော့ကထိန်သွားပြန်တော့ဒုက္ခနဲ့သွားပြန်တော့ချင်းရင်မှာခေါင်းပြီးတော့လန့်တာပဲသူတို့ငယ်တော့ခေါင်းကွင်းတေကြောက်တာပဲ။ကွေ့သွားတာ။တေကြောက်တာဟိုတုန်းကလူတွေကြောက်နေအသေးသေးနေကြတာ။အခုကတော့ကလေးတွေခေါင်းပွင့်ပြီးတော့လက်ဖက်နဲ့သုတ်စားမလားပါလားမသိဘူးသူက။အော်ရေးတယ်နော်ကလေးတွေက။ဟဲ့လားပြောရဲတာမကြည့်ရဘူးသူတို့က။အဲ့ဒါခေါင်းလေးတော့လမ်းမှာတော့ကိုရင်လေးမကြောက်နဲ့တဲ့ဘာမှမရှိဘူးတဲ့။တပီးတော့အသေးလေးကျင့်နေတာတဲ့ခေါင်းထဲဝင်ပြီးတော့မနေ့တချင်းဘုရားရှိခိုးပြီးတနားကြီးသေးတယ်တဲ့ခေါင်းထဲမှာ။ဧသောသာပြီးရင်တခါတည်းပဲတဏှာကြီး။ကျင်းဆက်ခံနေဆရာရှိခိုးပြီးရင်ပရိသေရုပ်မြှပ်ပြီးရင်တခါတည်းပဲခဏခဏအသေးလေးကျင်းနေတာတေးရမှာကြောက်မှာဆိုလို့ကိုကြီးတဲ့။အဲ့လိုပြောရတယ်သူက။အသေးကျင်းမှများတော့ဘယ်ကြောက်တော့မလဲနော်။ဘုန်းကြီးတို့ဝိပဿနာသမားတွေလည်းခဏိကမရဏခဏခဏသေးနေတာလူအသက်ကတစ်ချူတစ်ချိုက်ပဲရှိတာပဲ။ဒဇိနေရှင်လိုက်နောက်ဒဇိသေးလိုက်ဒဇိနေရှင်လိုက်အဲ့ဒီစိတ်လေးသေးလိုက်နောက်ဒဇိနေရှင်လိုက်ကံဆက်ဆက်ပြေးနေတာဘူးကဘယ်လိုဆက်ပြေးနေလဲအေးကာမဆက်ဆက်ကံနာမဆက်ရင်ဖိုင်းလဲဆိုလဲတော့မှာပေါ့နော်အဲ့ဒါတို့တို့လည်းခဏခဏသေးနေတာသတိမထားလို့သမှုတိမရဏတာတို့တို့ကနားလေတဘောတစ်ခါလူဖြစ်တယ်ရှိပြီးတော့တစ်ခါသေးတယ်ဘယ်သူသေးတယ်ဘယ်ဝသေးတယ်ဒါသာသိတာခဏခဏဒီနဲ့မျက်စိတမိတ်ကျမှာရုပ်ရှိမှုကပြည့်မှုက၅000ကျော်နာဖြစ်တော့တသိန်းဆိုတာဟုတ်တယ်မလားသိနေတာပေါ့ဒါပဲနဲ့မသိချာကြဘူးဝိပဿနာနည်းနည်းလေးအထုတ်တော့မှဉာဏ်မိလာတော့သိတာပေါ့ဗျာအဲဝိပဿနာဉာဏ်ခဏိကမရဏခဏခဏသိနေတာလေးနားလည်လင်လဲတဘောတစ်ခါတရားမှမကြောက်တော့ပါဘူးဒါဝိပဿနာခီးပေါ့လည်းမကြောက်ဘူးအသေးလေးကျင့်နေရင်လည်းမကြောက်ဘူးမကြောက်တော့လောက်အောင်ပါဟုတ်တယ်မလားနောက်ဥသေရီဇာတော်ဤကြံတော်မူတော့ပြုံးပြီးတော့ပြီးသွားတာပဲတဲ့သူတရားမဆိုတော့တည်တည်တည်တော့ဟောအခုတော့ခင်ဗျားတို့ကသူကပြေဖို့ကြတော့မဖြစ်တော့ဘူးနေဖို့ယူပဲဟောခင်ဗျားတို့ကလည်းတခါလေတိုက်ကြီးဆောက်ကြအခန်းကြီးဝယ်ကြအာလုံးကြီးတိုက်ကြီးဆောက်ကြစီးဖို့စီမံကိန်းတွေချနေကြတာပဲဘုရားညာလည်းကြောင်းကြီးဆောက်ဓမ္မဝင်ကြီးဆောက်ဟိုလုံးနေတာပဲနေဖို့ကြီးပဲပြင်းနေကြတာပြေဖို့တခါမှမပြောပြေဖို့ဆိုခေါင်းဆက်ထားမှာပေါ့အဲ့ဒါကြတော့တယုတ်တရားဟုတ်တော့တော့နော်တယုတ်တရားမင်္ဂလာဆောင်လို့ချင်းခေါင်းလက်ဖွဲ့လိုက်တာကျွန်းကောင်းကြီးနေပါလေသူတို့ကသေရင်ပစ္စည်းတွေအကုန်ခဲရတာဟုတ်ပြကျွန်းကောင်းထဲမှာပြန်မှာဘူးကျွန်းလုံးကြီးတွန်းတွန်းပြအဲ့ဒါလက်ဖွဲ့တာအမိုးပေါ်မှာတင်းဆွဲတာသေရင်ဒါသူပြေလို့ချင်းစာနာထောက်လို့အဲ့ဒါရွှေရီငွေတွေထဲတော့လုံမဖြစ်မှာတော့တောင်းတောင်း30ခေါင်းနဲ့ဆိုသူများဖျဲယူပါမှာဟုတ်တယ်မလားဘူကလည်းကောင်းမှာတယုတ်ကြီးပေါက်ခံရတာဘယ်လိုယူစားထည့်ပေးလိုက်လို့ရှိရင်နောက်ဘုရားချမ်းသာတယ်။ဘုရားရည်စားဒါရင်းညာတွေအကုန်ထည့်ပေးလိုက်တာသူက။နောက်ဘုရားချမ်းသာ။နောက်ဘုရားဒီလိုရတဲ့ရှင်နေတဲ့တူပါလေသူကကြီးရ။ဟမ်။ဘယ်ဟုတ်မလဲသခိုးတွေကဖောက်ပြောတာပါအောင်။အဲ့လိုဖြစ်နေနော်။ခဲတဲ့ကောင်မလို့
သေခြင်းတရားဟာနိဗ္ဗာန်ကပြင်မယ်လို့သိရင်တော့တော်တော်တော်တာလေးနော်ဒါရမသူဝေမနေပြန်မှမရဏပြင်းလဲနဲ့ဝင်ကနဲ့တဲ့ဖြစ်တခြားဒီတရားလေးကြီးကိုကိုရှိနောက်မြော်သည့်အပေပညာရှိသည်ဒိညာဧကတိကြီးအမှန်ကိုသိနိုင်ပါအနိနိဗ္ဗာန်မှာပြင်မယ်လို့ဘယ်သူမှမသိဘုရားအလွယ်ပြီးတော့နမင်္ဂမရာခမဲတို့ကျုပ်တို့ပြင်မယ်လို့သာကျင်းနေသည်ဒီညပဲအိတ်တော်မလဲဗျလေဝရစားရေအကုန်လုံးရှိသကုန်ခရသွားလူဒီသက်ဆောင်ရင်းနဲ့လူလူပြီးရတခါတဲ့တညာအလုံးတစ်နေ့လုံးတခါတဲ့ခမင်းမဆိုင်ရင်မဆိုင်အသက်ကုန်အထုတ်ပလိုက်တော့မှာပေါ့ဟုတ်တော့ပြင်မယ်မဟုတ်သေးပါဘူးမသေးသေးပါဘူးမသေးသေးပါဘူးဒါနဲ့ပဲခေါင်းနဲ့ဝင်သွားခေါင်းနဲ့သွန်ပြီးတော့ဘရောအထုတ်မှလည်းဆိုသုတ်တန်ကြမှာအထုတ်မယ်ဒီသုတ်တန်သွန်ပြီးတော့မြုပ်ပြီးမှပဲအထုတ်တော့မသိချလိုက်ချားဒီလိုမဖြစ်နေဘူးလားအဲ့လိုဖြစ်နေတယ်နော်ခေချင်းတရားကဲတော့မို့လို့ဒါလေးမျိုးဥမေမေဆံမေမျိုးလူလာတော့မရောက်သေးဘူးဘယ်ပြီးပါသေးခြင်းမလဲဗျသို့တော်လေရပါမလားဒီဘဝဝင်ချာရတယ်တရားမို့လို့နင်္ဃလေးလိုက်ထုတ်ပါအောင်သံဝေကပေါ့ဒီနေ့တော့သံဝေကလေးလက်ပါအောင်နောက်ပိုင်းလည်းဝေနာချုပ်ပြီးလက်ပါအောင်ပေါ့နော်ကိုယ်ရည်ကြီးမှပြေသွားလေပြီ။ရည်သူတွေလည်းမနေသေးပြီ။ငယ်သူတော်မှတရားကြေပြီ။မာရူလည်းမလွဲသေးရမည်။ခေကိုယ်ရည်ကြီးတဲ့ပုဂ္ဂိုလ်တွေရောရှိကြသေးလား။တို့ရွယ်သူတကယ်ချင်းညောရှိကြသေးလားမရှိတော့ဘူးငယ်တဲ့သူသေးဆောင်တရားတယ်ဆိုတော့ခင်ဗျားတို့ကျုပ်တို့နေရပါမလားနေရဖို့မရှိပါဘူးနော်ဒါကြောင့်မို့တစ်ခေါက်ပြန်ဆိုသမ်းမအောင်ကိုရည်ကြီးမှသေသွားလေပြီလေလူတွေလည်းမနေသေးပြီမေသူတော်မတရားကြည်ငါတို့လည်းမလွဲသေးရမည်အဒုံမေမရဏခြေတိတို့တရားမဲ့တရားမဲ့မရဏနုဒတိကမထာစီကြဖို့လိုတယ်အဲ့ဒါစီကြရင်တန်ဝေကညာရလေတရားအထုတ်ဖြစ်တာပေါ့ဗျာဒီနေ့ကုန်ဒီနေ့ကထိုင်ဖြစ်တာပေါ့ဟုတ်တယ်မလားဒါဝေကဉာဏ်ဒီဝိပဿနာဉာဏ်ကိုတစ်ခေါက်ကိုပြုလေတဲ့။ကဲတရေကြီးနဲ့တရေကတော်ကြီးမြန်မြန်ပြေးလိုက်မှအချိန်ရမရဘူး။နော်။ချဲလို့မရဘူး။ပြေးလိုက်ပြေးသွားပြီ။ဒေသာတော်တန်ကြီးအုပ်ချုပ်တဲ့မင်းလုံးကထုတ်တဲ့ပုဂ္ဂိုလ်ကခလေးမြောက်ကိုနန်းတော်မှာခေါ်ပြီးကျွေးမွေးပြုစုပြီးတော့ပညာရည်သင်ပေး။ပြည်စည်းတွေလည်းစောက်လျှောက်ပြီးတော့ပေး။ဟောအရွေရောက်လာတော့အကြီးကောင်က23နှစ်အငယ်က20လောက်ကြတော့လူကြီးမြောက်ပြီ။ဘုရားလက်ထဲတုန်းကအသက်20ဆိုလူကြီးစင်းနဲ့ဝင်တာဟုတ်ကဲ့။သူတို့ယဟန်နေတော်မှာပဲအသက်20ပြည့်ရင်ယဟန်ခံလို့ရပြီ။လူကြီးစင်းနဲ့ဝင်သွားပြီ။နော်။ခရီး40လေးပြန်ပေးပြီးတော့တရား20ခွဲဝေပြီးတော့ပေး။တတိယဓုပေးလိုက်တယ်။အဲဒါနာမရှိကြတဲ့အဖိုးလေးဖွားလေးပေါ့လေအရင်နေတော့မဟုတ်ဘူးပေါ့ဗျာ။အဘိုးလေးဘွားလေးဒါရီကလာပြီးတော့ဟေးမဟာဒိဋ္ဌစီးရည်မောင်တဆန်းဖရာတော်စီးစုံလက်နဲ့သေးပေးအဲမင်းအိမ်တော်ပြုမကောင်းပဲဘွားဒီတိုင်းနေလို့တော့မဖြစ်ဘူးနဲ့ဒူတယ်လို့နားချကြတာပေါ့မဟာဒိဋ္ဌကြီးဟာအိန္ဒြေရင်းသားနေတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်အဘိုးတို့ဘွားတို့ဦးကြီးဦးလေးတော်ကြီးတော်လေးတို့ကျွန်တော်ကိုနားမကြပါနဲ့ကျွန်တော်ကိုခင်ဗျားတို့သတိမထားလို့ပါကာမဂုဏ်အာယုန်တွေကြိုးစားပြီးတော့ကာမဂုဏ်အာယုန်တွေခံစားရမှာကိုမွေးမွေးမွေးဟောင်းငန်းပြောင်းငန်းကြအစိတ်ကဲကိုတောင်းလာပါတယ်ခင်ဗျာဒါကြောင့်မို့လို့ကျွန်တော်အပြင်အချောအပြောအရှင်သဘင်ပွလန်းလုံးတန်းချက်တိုက်ကိုရိုက်ဖေးရိုက်ကြွေပြစ်ပဋိစ္စာထိုးအခုခင်းနေဆိုရင်နံပါတ်4ရာဇရာဘသေးတော်မှကျွန်တော်မစားပါဘူးခင်ဗျာဘိုးဘွေရချောင်းပြီးတော့နေပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်ကိုအိမ်တော်ရသားမချပါနဲ့ကျွန်တော်ညီကိုသာအိမ်တော်ရသားချကြသားမှသူအိမ်တော်ရသားချလို့ကျွန်တော်စိတ်ချရမယ်ဆိုရင်တော့
တပိတ်တလုံးသင်္ကန်းသုံးတယ်နဲ့ကျွန်တော်သာမဏေဘောင်ဝင်ပါဟုတ်ကဲ့လားကွာဟုတ်ပါတယ်ကျွန်တော်အတီးပြောနေတာပါဒါနဲ့ပဲညီနာချတော့ညီရသဘောကြပြီ तू ကနှုတ်တာဟုတ်ဗျာနှုတ်တဲ့ပုဂ္ဂိုလ်တွေကကာမဂုဏ်ခံစားကြနေတာပေါ့ရင်းတဲ့ပုဂ္ဂိုလ်အင်းတွေရင်းတဲ့လူကဘယ်ခံစားကြနေလဲဟုတ်တယ်မလားကာမဂုဏ်အကောင်းထင်ကြတာကာမဂုဏ်အကြောင်းပြောမယ်ဆိုရင်ပါဠိတော်ထဲမှာ9ချက်တောင်ရှိသာသနာ့ဓမ္မတော်အများကြီးပြောထားတာဟောမယ်ဆိုရင်ကာမဂုဏ်ကြောင်းနေနော်ခေတ္တကံကိုလို့ကျင်တော်ဟလာသူတို့အိန္ဒြေယသာပြုပြီးဆိုလို့ရှိရင်တော့ကျင်တော်ကရေ20ကိုသူတို့ကိုပေးခဲ့မယ်ညီငယ်နဲ့ခင်မတော်လူအောင်ကြမှာဆိုလို့အကူကြီးတော့အဖရာပေါ့ဗျာဒါကသူပိုင်နဲ့20နဲ့ဆိုတော့အလုံး40ပေါ့ခင်မတော်နဲ့ညီငယ်ကိုပေးပြီးတော့တပိတ်စလုံးသင်္ကန်းသုံးတယ်နဲ့ကျောင်းတော်သွားပြီးတော့သင်္ကန်းဝေးသင်္ကန်းဝင်လိုက်တော့မြို့ထဲမှာရှိတဲ့တထေးကြီးကဟာမဟာဒိတာကြီးသင်္ကန်းဝေးသွားတယ်ဆိုပါလားဟာသူဆုံးကိုကြအောင်မဲ့ဟောလာဖို့တရားလာဖို့ပေါ့အချိုးပဲဒီပို့ကြအမျိုးဆုံးပေါ့ဗျာအဲ့လိုကိုကြသူကြတော့အာနာပတနာပါဝိจิตံပြင်မကင်းတရားဆိုတယ်လို့ပေါ့စကားပြောရတာပေါ့နေကောင်းလားထိုင်ကောင်းလားဒီလိုပေါ့ဟိုတယောက်လာတော့လည်းပြောတာတယောက်လာတော့လည်းပြောတာသူ့အလုပ်သူလုံနိုင်ရလားမလုံနိုင်ဘူးခင်ဗျာခွန်နေလောက်စောင့်ကြည့်အဲ့ဒီနေပဲချိန်ကုန်နေတာအခုခေတ်ဆိုတာဘုံကြီးတယ်လို့ပြောရမှာပေါ့နော်ဘုံကြီးတယ်လို့ပြောနိုင်တာပေါ့ဒါပြီးနေခင်ဗျာမကြိုက်ဘူးတဏိကြတော့မြတ်စွာဘုရားကမာဒိဋ္ဌာယီနာကိုလာပြီးတော့လက်ညှိုးလေးထိုးပြီးတော့ရွှေနှုတ်တော့အာဂမုတ်ကထိုးပြီးတော့ပြောတယ်လေဖျားတို့မိတွေမှာပြုံးတာတော့အကြောင်းရှိမှပြုံးတာလေအကြောင်းမရှိမပြုံးဘူးရှင်နှုတ်တော်အာဓမုတ်ကထုတ်ပြီးတော့ပြောတယ်ဆိုတော့တော်တော်အရေးကြီးလို့ပဲလို့မှားတာပေါ့ဟုတ်ဘူးလားဟဲမဟာဒိတ်တာဖျားနေရွေးချက်လာတော့ကတန်တာရာဟုတ္တတုကတော်မောဇနာထာယပပိဇံယာဇာမိတန်တရာဟုတ်ကကျူးရှင်လို့ကျင်လို့ဥနာတိစခန်းနေတတ်ကျင်လို့ယဟန်ဝတ်ပါတယ်ဆိုပြီးတော့နေသာယိနာယိတွေနဲ့အခုကြည်စမ်းအနာပတနာပမကင်းတရားရည်နဲ့အချိန်ဖြုန်းနေလိုက်တာခွန်နဲ့တောင်ရှိသွားပြီမဟာဒိဋ္ဌရဲ့နေရည်ဝဲချက်ကြောက်နေပါဟောလားယဟဝိတော်ကဘာဖြစ်လို့ဖြစ်နေတာသန္တရာဝုကကျုပ်ရှင်လို့ခြင်းလို့ဩနာတိစခန်းတတ်ခြင်းလို့ဟုတ်တယ်မလားဝိလာပြီးတော့ဒီကြတော့လို့တရားထုတ်ရလားဒီခဏတို့လည်းရည်ချက်မပြောင်းလေဒါတော့တို့သေးစကန်းတော့သောတပ္ပဖြစ်အောင်ကျူးစားမှာကွာလာကြတာဒီကြတော့စကားတွေပြောပါတယ်ပြောလည်းဖေးတွေတော့ဆေးလေးတော့ကွန်စားဟာဝိုင်းဖွဲ့ဒါလည်းပဲအချိန်ကုန်ဝိုင်းရည်ရွယ်တော့ကမှာပေါ့ဟုတ်လားစကားကြီးညီမကြီးရည်ရွယ်အကြောင်းမခံနဲ့ဘာသာပြန်ပြောင်းကြိုးစားကြရရရှိသေးတယ်လေးရက်လောက်ကြာနေတာတဏီကုန်တဏီကန်းထိုင်လိုက်ရမှာအဲဒါဆိုတော့လူပိတရားလေးရလည်းဆိုတော့ငန်းငန်းနာပြီးနေပြီရှင်းသားလေးရလည်းရနေပြီဆိုရဲဆိုဒီညမှာသုံးမုံရောက်ပြီသုံးမသုံးရက်လောက်သုံးမှာအကူရက်လောက်ကိုသွားပြီးတော့သောတာပန်ဖြစ်မှာ6ရက်လောက်ကိုအထုပ်ပိုးပြီးတော့သောတာပန်ဘုရားနဲ့ပြန်ရမှာထုတ်ထမ်းပြီးတော့ဟိုဆယ်ရက်နေ့ကျမှဖြစ်ပေါ်လိမ့်မလဲတော့ဘူးအဲကြတော့ဘာလို့လဲလူရတဲ့အကြောင်းမှာစိတ်ကအေးပြားနေပြီထုတ်ပြီးထုတ်ပြီးတော့ဟုတ်ရမလားဘုံမာဒီမာကားဒီမာဘယ်ချိန်လာခဲ့3နိုင်ခွဲ4နိုင်ခွဲပြီးတဲ့ဆိုလာခဲ့တော့နောက်မကြစေနဲ့မဲမာပြီးမာပြီးခင်ဗျားတို့ဟုတ်တော့ပါလားကေရတောမလိုမာဒေသာဤရှိသည့်ဥဒ္ဓပအချက်အကြောင်းကြောက်ပြီးတော့ရလဲချက်ကြောင်းလဲချက်အဲဒီမှာရှိသည့်ဥဒ္ဓပဆိုတာဒီဝရံတရားနှစ်ပါးအဲဒီတရားတွေရှိမှလည်းတရားရတယ်ချက်ဆိုတာသူများတော့အထုံနိုင်နေငါပါပြီလို့အမတော်နိုင်တာလည်းသူများတော့တရားရတယ်ငါပါပြီလို့မရတာလည်းချက်ပြာကောင်းတယ်ဒီတရားမရရင်ပဲကြောက်ဦးမယ်ဟဲ့ကိုကိုကိုကြောက်ပြာမကောင်းဘူးလားအဲ့ဒါအကျဲ့ကြောင့်ပြောတာပေါ့ဒါပေါ့နော်အဲ့ဒါနဲ့သူတရားသမားတွေအရင်လိုဆက်ကြောက်ပြီးတော့ငယ်ချင်းယဟန်နေအပေါင်းအသင်းတွေဆွဲမှဆိုလို့ဒီကောင်ရံတော့ထွက်တယ်တပိတ်တလုံးသင်္ကန်းလုံးတွေယူပြီးတော့ကဲတော့ပဲချိန်ထွက်အဲ့ဒီမှာမြတ်စွာဘုရားဓမ္မသတိပဋ္ဌာန်လေးပွားဖို့ပွားနေဝိပဿနာရှိဖို့ရှိနေပရိစ္ဆေသမုပ္ပါ6လုံးနေဘာနဲ့ဘာနဲ့တိုက်လို့ဘာနဲ့ဘာနဲ့ပါအကြောင်းကျိုးတွေပေါ့နာယုတ်တွေခွဲအကြောင်းကျိုးတွေဆင်ကျင်ပေါ့ဖြစ်ဖြစ်တွေရှိကုန်ရှင်ပြီးတင်ပြီးတော့ထွက်တာပေါ့ဗျာနော်ဒါကြောင့်ရတော့ဆက်သွားတယ်သူ့ကိုဘလို့မှမပြောဘယ်သွားလို့သွားမှန်းတော့မသိအောင်သွားတာ
ဒီလေတော့ဟိုလိုဒီလေဒီလိုကလေအခုတော့ဒီကလည်းပေါ်တယ်ညကြတတိခါဧကြဟုတ်လားမလားဒါကြောင့်ငါလည်းလာပြီးတော့ပန်းဒီလေးတို့တတော်ဒီလေးတို့လာဖို့အောင်ပြင်မထားနဲ့နေ့တိုင်းလာမယ်ဟိုငါမီလေးကြောင့်လဲဧကြဒီဥဆိုင်ဒါမင်းကြိုးတတ်အောင်မို့မာခဲ့လိုက်တဲ့တကုန်းခေါ်တယ်လူလုပ်ပြရရပါလေဟုတ်တော့ဟုတ်လားအပြတ်မှမဆွဲတာဟုတ်အပြတ်ထွက်သွားအဲဒါသလိုက်တော့ဟိုလေးရောက်တော့တော်တန်လေးတစ်ခုနဲ့အင်ဂျီ69လောက်သွားပြီဟာတော်ပဲမလမကံတော်တန်လေးမှငါတိခေတန်လေးထိုးပြီးတော့ငါတရားအထုတ်မယ်အေးအဲ့ဒီရွာလေးမှာဆုံးကံစားကဲတော်တန်လေးလည်းဝင်ကြည့်မယ်သူတော်တန်လည်းဝင်ကြည့်လိုက်တော့ဩတောဘွဲ့တောင်ဘွဲ့ပန်းဘွဲ့တွေရာလေစာရေးဖြာကြတော့ရေးထားတာတော်တော်ဆုံးတာပဲဆိုတော့သူတို့ပြောတဲ့လောက်တော့လည်းရှိမှမရှင်းပါဘူးနော်သဘေကြယုံကမုန်ခတ္တနိသိတောကဒေါနစီသဝါသောတရပိခောင်းရမြတ်လေးပံဇလညာထတ္တယကကရုခွာညုကံကုံမုံင်းကရမေမြေစုကတ္တမာယုဇနာဘရောဓမ္မငုရွှေဝံအင်ဂျင်ပံလေးတွေပါမကျန်အဲ့တော့ကစ္စပံတို့ကစ္စပီတို့မပေါ်သေးဘူးလားပါလားမသိဘူးမပါဘူးဒီနော်ဩဩဘာဒီဆုံးတဲ့ကြောင့်ပြောရပါရည်လို့တော့မရဘူးပန်းလေးဆုံးလို့ဖူတဲ့ဘင်္ဂဘူးပွင့်တဲ့ဘင်္ဂပွင့်ကျွေတဲ့ဘင်္ဂကျွေအဲဒီပန်းရရသပန်းရဝိမုံတို့ကိုစံတုံးပြီးနေကြတဲ့ပန်းလေးပြပြပရုံလေးနေရာလဲပြပူပြီးတည်ရင်နဲ့ဆုပ်တဲ့ကောင်ကဆုပ်ကားတဲ့ကောင်ကကပြန်တဲ့ကောင်ကပြန်အဲဒီနမိတ်လေးတွေကြည့်ပြီးတော့မဟာဒိဋ္ဌာကြီးကဩပန်းလေးပြပြပရုံလေးနေရာပန်းရရသပန်းရဝိမုံကိုစံတုံးပြီးတော့တွန်းမာပြောတယ်လို့ငါလည်းပဲဝိမု ക്തി ရတ္တကိလေသာလွတ်တဲ့ဉာဏ်သာရတာကိုရမကျောင်းကိုပြန်မယ်လို့ဒိဋ္ဌာန်လိုက်တယ်ကြို့သူတရားကြီးကဘယ်လိုဒိဋ္ဌာန်တာဆယ်ရပြင်းရင်ပြန်မလားတရားရမပြန်မလားပြောမှတော့ခက်နေပြီဩဝိမု ക്തി ရတ္တဆိုတာကိလေသာလွတ်တဲ့ရတာဆိုတာယဟန္တာတွေခံစားတဲ့ရတာပေါ့အဲ့ဒါရမှပြန်မေးအဲ့ဒါမရရင်မပြန်တော့အသေးခံအထုတ်မေးဆုံးဖြတ်ချက်ချတာဒါရင်မကားနေဘူးတရေပိန်းနဲ့နေရွေးသောဆရာမလကံငယ်ပြောဒီဂျူရီအားလည်းပေါ်တယ်လေအဲ့ဒီဒီဂျူရီစတ်သုံးပြီးနေကြတဲ့ခြင်းငယ်သာတကသာမအိုးဩဥရောင်းလေးတွေအားလည်းအလွန်ပေါ်တယ်သာရမကလေးဘုရားဓမ္မကံကလာကျရင်ငါငယ်ရုပ်ပိတ်ချင်းခါးစားတဲ့ဆေးဆေးဝါပြေသုံးဆောင်တဲ့အဒီနာနေရာလဲပေါ်တယ်အဒီဒီနာလေးတွေကိုစားသုံးနေကြတဲ့ဓမင်းတဲ့ရဲ့ငယ်ဆိုင်စာဖုဘဒဆိုတဲ့သားကောင်လေးတွေလဲပေါ်တယ်ဒါတန်ဘွဲ့တောဘွဲ့သားဘွဲ့ပြီးဘွဲ့တွေပေါ်ဗျာဒါသာဣစ္ဆာကြတော့ရေးမှာပေါ့ဟုတ်တယ်မလားခဲဒီလိုသဘာတင်းတဲ့လေပန်းတော်တန်လေးဝင်ပြီးတော့ပြပင်ကြီးတစ်ခုအခြေပြုပြီးတော့တေချောင်းလေးတယောက်နေပေါ်လေထိုးပြီးတော့တရားဘာဝနာပွားများလိုက်တာတို့တို့ဇောလိုက်တော့သလားလောက်ကြာသွားပြီလေတရားမရသေးဘူးဘယ်လောက်ကြာသွားလဲအေးသလားလောက်ကြာသွားသလားလောက်ကြာတော့ညိုးမှကြံခဲ့တဲ့ခင်မတော်ကလေအိမ်မနှစ်ခုပေါ်လက်တင်လိုက်လက်ပေါ်နှစ်ခုတင်လိုက်ငါစဉ်းစားတာပေါ့ဗျာ။ဘာစဉ်းစားတာလဲလို့မေးတော့မာဒိတာကြီးကအကြောင်းမှနေတာလူလေးသေးမရှိငါလဲဟင်းကောင်းကောင်းဆုံးကောင်းကောင်းလေးချက်ဖို့လေ။ကိုကျင်လို့ပြောရမလို့ဘူးလူထွက်ပြီးပြန်လာရင်20ပြန်ပေးရမှာဆိုလို့ဟင်းကောင်းကောင်းချက်ဖို့ရပါတော့။ဒါလည်းပဲသူမစားဘဲနဲ့ကြည်စံတော်ရဲထွက်သွားတာ။ဟိုတငယ်ချင်းတွေဒီတငယ်ချင်းတွေကလည်းအမျိုးမျိုးသိသိတွေဆုံးဟုတ်လားမုတ်ပွဲသေးသားနေလဲလာဖို့ကြဆုံးနေလဲလာဖို့ကြကောင်းကောင်းမုံမစားတော့ပြီးတော့လူလေးသေးမရှိပြည့်ပြည့်စုံစုံနေရတာကိုမနေပဲနဲ့ဘယ်လိုဖြစ်ပြီးတော့တောထွက်သွားတယ်လဲတော်ရမတော်တော်ဝေးကွာတဲ့တော်ရမလို့တရင်ကြတယ်ဘယ်နည်းနဲ့မှပြောမှာမဟုတ်ဘူးတော်ကင်းကြီးနေရာလဲအကောင်းကြီးနေရာကြီးတော်ကြီးကင်းကြီးနေရာလဲအသာမကောင်းဒီကြတဲ့မြတ်ပဲအော်တဲ့ကောင်းနေရာလဲအမျိုးမျိုးသမင်းဟောက်ကြီးရဟောက်နဲ့အေးတော်ဝက်တရားလဲပက်တယ်လို့ပြောတမ်းကြတယ်ဘယ်နည်းနဲ့မှသဘေကြီးရလဲရှိသေးတော့哦ပြောမယ်မသိဘူးလေးရတဲ့တလုံးလုံးတော်ဝိုင်းရတဲ့ကြိုက်တကိုင်းညာနဲ့ကျိုးကြဒီကြတဲ့နာကင်းနဲ့မင်းကိုဆိုးမယ်ဟုတ်လားနာကင်းနဲ့ပြေဖို့ဆိုးမယ်ကျန်လာမှာကျန်လာပြီတော့မပြောဘူးလူခွဲမယ်ဆိုရင်တော့သူ့ကလေး20ငါပြန်ပေးရတော့မယ်မပေးရအောင်ဘယ်နဲ့လို့ပါမလဲချလိုက်ပေါ့ဗျာအခုပေါ်လက်တင်လိုက်
၎င်းနှစ်ခုတင်လိုက်မောရစဉ်းစားလိုက်ပရလစဉ်းစားလိုက်အတဉဏ်လစဉ်းစားပြီးတော့မှခရိယာတော့သာလေးတစ်ဆောင်ရေးပြီးတော့ခလေးတရားကိုပတ်ဆံပေးပြီးတော့ဟိုးတော်တန်းထဲမှာနေတဲ့ခိုးသားဘူချုပ်ကြီးခိုးသားဘူချုပ်ပြောတာနော်ဒီကဆောင်မတွင်းတဲ့ဟိုခိုးသားဘူချုပ်ကြီးထံအဲ့ဒါသာလေးပေးခိုင်းတယ်ခိုးသားဘူချုပ်ကြီးတဲ့သူ့အိမ်တော့သူပဲချိန်မလဲဗျာသူများအိမ်မှာချိန်မှာပေါ့သူတနေချင်းတဲ့အိမ်ဘယ်လားဘယ်အိမ်နဘခဏလာခဲ့ပါခိုးသားဘူချုပ်ကြီးနဲ့တိုင်းမင်းစားအထူးရှိလို့ခိုးသားဘူချုပ်ကြီးအတပြား900ရမယ်ဒီမှာပေးမယ်ဆိုတော့900တဲတံဖို့ရှိတာဖရားလက်ထဲတော့ခေါ်တော့မှဖရားလက်ထဲမှာနော်ရှင်စင်ဓမ္မမှာငွေ900ရှိတာဟုတ်ကဲ့ရှင်ဓမ္မသားမှာ20ပဲကြည့်တရားဘုဆို900တောင်ရရှင်900တောင်ရအနေနဲ့မလို့ကြာသူတို့ငငယ်တုန်းကတော့ဒေါင်းယုတ်ကြီးတွေနဲ့ရာဇဝင်တွေတွေ့ဟိုက်တော့ဖြစ်သွားတာဗျာ။ဘောင်းယုတ်ကြီးတွေတွေ့ရင်လေတရားသာတွေ့လိုက်ဟိုက်ဖြစ်သွားတာတရားသာအရှိဆုံးပဲတော်တော်ကြီးတာတော်တော်အထိတ်ရှိတာသူ့အမြင်လန့်လန့်သွားတာတရားသာကြီးတွေအမေငါကြက်တာအိတ်သေးသေးနဲ့တော်တော်ချမ်းသာတာပဲဗျာ။ကျေတော့ငယ်တုန်းကအမိသေးတယ်ကျေတော့ကြီးစားသုံးလိုက်ရသေးတာ66ဆိုတော့လည်းနည်းပြီးတာပေါ့။တပြားဘူးဝယ်လို့ရှိရင်ဆင်းတဲ့သူဆုံးတစ်ဆုံးနဲ့တစ်လုံးနဲ့ပွဲတော်တစ်ဆုံးရတာပေါ့ဗျာ။အဲတော့ဒီဘုံမှာလေးချက်ပဲပြရတာဘုံကုန်မှာရသေးတယ်။ဟုတ်တယ်မလား။အဲအဲ့တော့ညီလိုက်ပြတာကျတော့ကဲကဲတဲ့ကြောင့်မလို့အတပြန်ငါးပေါင်းပေးမယ်ဆိုတာခူသားဘုရားကြီးအစာပတ်ပြီးအေးကလေးပြန်ပြန်ဒုနှစ်ခဏအဲ့ဒီချိန်လာခဲ့မှာကွာရှင်းလိုက်တာပေါ့။အဲ့ဒါလင်းငါး၆ရောက်ခေါ်ပြီးတော့သွားပြီးတော့တွေ့တာပေါ့။ဆုံးတွေ့တာပေါ့။ခူသားဘုရားကြီးကျမရဲ့ခဲဝတော်ကြီးအကြောင်းမှနေတာကောင်းရတာနဲ့အတော်ဆက်သွားတယ်။ကိုအရှိဘက်ကိုလို့ပြောတယ်အဲ့ဒါခိုးသားဘုရားကြီးစုံလမ်းပြီးတော့အပြတ်သာရှင်းပြသမှာကျမဘာဖြစ်လို့လဲဟာသူ့ကလေးနဲ့ဆက်ပြန်ပြရမယ်လူဖက်ရဲ့အဲတော့အပြတ်လုပ်ပြသမှာကဲရော့ယူသွားငါးသောင်းမချက်ချင်းဘောဂပြဒနာစီးစင်ပြစီသွားပြီငါးသောင်းရော့သွားပြီနော်အဲ့ဒီပဲခိုးသားဘုရားကြီးကဟိကောင်းနေသာမဘုံကြီးကွာဘုံယူသားမှာအဲ့တော့သူရဲသေးတင်မှာဖြစ်ကဲအရဲ့ဘုံက၄၅ဘုံပွဲကျေကလည်း50ကောင်းဒေါသမတို့မိခင်ပြီးတော့အရင်နဲ့မြည်ကြတာပေါ့ကွာရဲစည်းတယ်။ဗာစည်းတယ်မှာလေ။အဲရဲစည်းပေါ့သူရန်ဇနေတိတိသူရာသူရရဲ့ညီကိုဇနေတိဖြစ်စေတတ်၏။ဤကသမာထိုးကြောင်းသူရန်သူရာမိပါပေ၏။အရက်တော့တခွက်တော့တော်သေးတာပေါ့ဗျာဇေယျစည်းပင်ပေါ့ဗျာ။နှစ်ခွက်တော့မိုးရောက်စည်းတင်ပြီတော့ရမ်းပြီပေါ့။အဲဒါတရားကနှခွက်ပဲတော်ဟိသုံးခွက်ဆိုပြိတ်ပြောနေဦးမယ်ကာလနဂါပြည့်ပြည့်ပြောမယ်နှခွက်တော့တော့ကြည်ရင်နဲ့ညီပြီးကဲသွားကြမယ်အချိန်မရဘူးအချိန်မရဘူးနော်သွားကြမယ်ဆိုသွားပြီးတော့သွားတော့ဟိုကြတော့ဆာဒီမှာလို့သတင်းကြတယ်ကွာကဲဒီတောတန်းကိုတို့မှောင်နေမှောင်နေဆိုဆပြီးတော့ဘဲတောင်းပန်းညာတောင်းပန်းဖြတ်ပြီးတော့ဝိုင်းပြန်ဆိုပြီးမှဆိုလို့ဩကျဘိုးကတော့တက်ပြီးတော့ဖမ်းတော့မှာဟုတ်လားနော်အဲ့ဒီမှာညာရှင်နိုင်လောက်ကြတော့ဒေါသတွေဝင်ပြီးတော့ဟိုတောင်မှဒီတောင်မှဖြန့်ပြီးတော့ခိုးသားဘုရားကြီးကပေါ်လိုက်တာဝိုင်းရေဝိုင်းကွမ်းတော့မလွတ်ရှင်နဲ့မလွတ်ရှင်နဲ့ပေါ်လိုက်တာပေါ့လေပေါ်လိုက်တော့မာဒိတကြီးကကြားတယ်ဩသမင်းတဲတဲ့ဒီငယ်ဆယ်သာဖုပ္ပဒဆိုတဲ့သားကောင်လေးတွေလာပြီးတော့တတ်တယ်လေမုတ်ဆိုးတွေနဲ့တူတယ်အမလေးတော်ဝါလေးတွေကြတော့မဲဟဲဆိုပြီးတော့မြစ်တာပုဇေတဲ့အဘိဓတာအဝေရာဟုတုအပြာပိသာဟုတုနေကဟုတုသုခိအတ္တနာပရိဟရန္တုလို့မြစ်တာပုဇေတဲ့ကဲသူ့ကိုသတ်မယ်ဆိုတာသိလားမသိဘူးဒါနဲ့ဝိုင်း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 လာလိုက်တာဟောတဲကြောင်နဲ့လည်းရောက်ဟာဒီမှာတွေ့ပြီမာတိတာကြီးတွေ့ပြီတဲကြောင်တွေ့ပြီဆိုတော့အတင်းဝိုင်းပြီးတော့အထက်ထဝိုင်းပြီးတော့တဲကြောင်လေးအတင်းဆွတ်ဖြစ်မာဒိတာကြီးကိုတခါဆွဲချလက်ကိုကျိုးနဲ့တို့ပြီးတော့ခိုးသားကိုကျိုးကြီးရှေ့ဆိုင်ခိုင်းပေါ့ဆိုင်ပြီးတော့တခါလည်းနဲ့နေလို့မရနောက်ကကောင်ကဆွဲကန်လိုက်ခြေလဲခိုးသားကိုကျိုးကြီးပြန်ကန်လိုက်နောက်လဲဘေးကကောင်ကဆန်လိုက်ညာဘက်လဲညာဘက်ကကန်လိုက်ဘယ်ဘက်လဲအကျိုးလေးနဲ့ရှိကလေးရှိကလေးတို့တဲ့ကောင်ကပါတယ်ဝလုံးနဲ့ရိုက်တဲ့ကောင်ကလည်းပါတယ်အော်နှိမ့်ဆက်ကြတာဘုန်းကြီးတပါးလည်းဝမ်းမြေ့နှိမ့်ဆက်ကြတာနော်အဲဒီလိုနဲ့တော့တခါလည်းမျက်လုံးတွေလည်းကန်းနှာခေါင်းတွေလည်းကြိုသွေးတွေလည်းကြားပေါ်လေအဲ့လိုဖြစ်တော့မှဩငါမသေးခင်လေးတော့သိအောင်မေးဦးမှာပဲခိုးသားဘုရားကြီးရဲ့ကျုပ်ကဘာများပြည့်ရှိလို့လဲကျုပ်ကလာပြီးတော့တတ်ကြတာကျုပ်ကလည်းဘာပြည့်စည်မှလည်းမရှိခဏလို့ယူเสียတန်တန်ဘို့
ဘာကြောင့်တတ်တာလဲမေးတာပေါ့အဲ့တော့မှခူသားဝေဒကြီးကလက်ထောက်ပြီးတော့ခတ်မှမှာတော့တာပေါ့ကိုရောအကြီးကြီးကနဲသလားကိုရောရဲ့ဂရေ24ခင်မတော်ကိုပေးခဲ့တယ်မို့လားညီငယ်ကိုပေးခဲ့တယ်မို့လားကိုရောပိုင်းသားဟုတ်တယ်တဲ့အပြီးပေးခဲ့တာပဲအဲ့ဒါကလိုက်သက်ခိုင်းတာလေကိုရောပစ္စည်းထားမှားပြီတဲ့ဘယ်လေးသက်ဆောင်ကြီးလဲလူလဲပြီးရောဒါခါတဲ့ဟုတ်တယ်မို့လားလေးသက်ဆောင်ကြီးလဲလူလဲဘယ်လိုလိုက်တတ်မလဲသူ့အောင်တည်းကလိုက်တတ်မလားမဟုတ်တာကြီးရဲ့တတ်ပါဘူးခင်ဗျားတို့ကျေးဇူးတော်ပြေပါနော်အဲ့ဒါကိုရောပစ္စည်းအသာမှားသွားပြီကဲကိုသားဘုရားကြီးကပြောမှာပဲဩခင်မတော်ငါကိုအထင်လွဲတာပဲငါကိုလူထက်လို့ချင်းရပြပေးရမယ်ဆိုပြီးတော့အပြရှင်းခိုင်းတာပဲနဲ့တူတယ်ဟုတ်တယ်မလားကြီးကဲခင်ဗျားတို့လည်းဓမ္မကြီးတွေသာမမနဲ့ဒီဒီသာမရင်မလွယ်ဘူးအဲ့ဒါခင်မတော်တခိုင်းလို့တိုက်ရမယ်ကိုတော်ဆိုပြီးတော့ဒကာကြီးရဲ့ဒီသတ္တသဗ္ဗကျုံမှလည်းရာဂတဏ္ဍာဒေါသတဏ္ဍာမောဟတဏ္ဍာနဲ့ကျုံမှလည်းတရားမရသေးဘူးဖရာသာသနာနဲ့ကျုံညာလည်းဖြစ်ပါလေသားနဲ့တရားမရတော့ကျုပ်ချက်လုံးလို့ပါတောက်လုံးလို့ပါကျုပ်ကိုခွန်ရဲ့သခန်းလေးဝင်ပို့တော့ပြီးချင်းပြပါအာကိုတော့ပဲစောင့်နိုင်မလဲခွန်ရဲ့ဒီဆိုရင်၄ရက်ပေါ့မပင်းနိုင်3ရက်မပင်းနိုင်1ရက်မပင်းနိုင်နဲ့ဟာဒုက္ခပဲဒီဆိုရင်ဒကာကြီးတဲ့တညလေးတော့မနစ်ကြမှာသတ်ပါအခုလည်း9နာရီ10နာရီလောက်ဖြစ်နေပါပြီအနေကြမှာသာပါအဲ့ဒါလေးတော့တိခံပေးပါဆိုပြီးတော့ခြေစလုံးဖက်ပြီးတော့တောင်းပန်ရတယ်သူမ။ဒဏ္ဍာရီတရားထုတ်ဖို့ရေး။ကဲတရားထုတ်တဲ့ပုဂ္ဂိုလ်ကခိုးသားကိုယ်ချုပ်ကြီးကိုတောင်းပန်ရတာ။အခုခင်ဗျားတို့ဘုန်းကြီးကပြန်ပြီးတော့တောင်းပန်ရတယ်တရားထုတ်ဖို့။ဆောင်းမြဖြစ်နေတယ်။ဟုတ်ကဲ့။နော်။ဘုဗောပါရဏိဘိနိသဝတိညာပိသံမိယောဟံ။အရိယာမိဟရယာမိသရာဂမရဏံဟံ။ဘုန်းကြီးတင်တော့အတန်ဒီလည်းတုံတက်ပြီးတော့ပြပြီးတော့မလဲဗျာမျက်စီတွေလည်းတခါတည်းပွဲပြေးရိုက်ထားတာဘုရားတန်ရေးရမှာဟုတ်တယ်မလားဟောအသေးလေးမှလူအေးဘူးရန်ခွင်တောင်းပန်လဲညင်းဆန်လေးညအိုမောင်ခိုးသားတို့သာတို့အားရသမီနေရှိရလာခွင့်မရလဲတညာတက်တာခွင့်ပြုပါလောနေရှိရကြီးမရလဲတညာလေးတော့ခွင့်ပြုပါတခါကြီးရဲ့ဟာကိုတော့ထွက်ပြေးတော့ဘယ်နဲ့လုံးမလဲမျက်စီကမမြင်တော့ပါဘူးတကကြီး။ဩခြေတော့ကကောင်းသေးတယ်လေ။ဩဒါကြောင့်လား။ဒါကြောင့်လား။အဟံမောင်တို့လည်းမလွတ်သွားဖို့ပြင်မမြင်ပေကံငါယဟန်ဒီ။ဥဘောဗာရဏီနှစ်ဖက်သောခြေတို့ကိုဘိနိဒဝါယခုမျက်မှောက်ပြင်မလျှောက်ပဲမပြောင်းနိုင်ဘူးကြောင့်လည်းထူ၍ဩခေမလက်ချက်ပြည့်စီအတွက်ကြောင့်အသက်ပွဲသားမောင်ခူသားတို့အားတင်ညာပိသာမိနှုနဝစိတ်တူကြအောင်ညွန်ပြတဲ့ဒီယုံပါစီဟာကဲကဲတကားကြီးခုနမှ၆၃လရှိတာဖြာသားတော်တော်ကြီးတစ်စုံတော့ကျုပ်ကိုပိသာမှာကျုပ်ခြေစလုံးရိုးရေပေါင်းရိုးရေရိုက်ချိုးပြီးတော့သက်တည်ပေးပါမယ်တကားကြီးတို့စိတ်ချအောင်တင်ညာလေးတော့ခွင့်ပေးပါတကားကြီးခြေစလုံးပြပြီးတော့တောင်းပါလားဒီကောင်လေးတော်တော်ပြလိုက်စမ်းစိတ်ချရတယ်တော်တော်ပဲတော်တော်နဲ့သူတော်တော်သူကိုင်းပြီးတော့တခါခြေစလုံးရိုးရေတခါနဲ့ဒုံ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 နဲ့ရပြီးတော့ချိုးပြီးတော့ဘယ်နဲ့လဲတခါကြီးယုံမလားအဲ့ဒါဆိုယုံတာပေါ့လေကဲဒီလိုမျိုးနေတော့ကျုပ်ကမတတ်ပါနဲ့တညာလေးမနစ်ချမတတ်ကြပါဘူးယားနော်ကဲခြေစလုံးရိုက်ချိုးပြီးတော့သက်ပြေပြရခင်ဗျားတို့ဘယ်နဲ့လဲတော်တော်ရှိတယ်ဘယ်နဲ့လဲကျုပ်ကနေခင်ဗျားတို့ကျောက်တုံးနဲ့ရိုက်ချိုးချိုးချက်ပြီးတော့လေဒါနဲ့တရားအထုတ်ပြင်းနေပြန်ကောင်းလို့ရနောက်တစ်နေ့ပြန်ကောင်းလိုက်မယ်ပြန်တော့တာဖြစ်ပြီးအဲ့ဒီမှာလုံးလို့ရလုံးမှာခင်ဗျားတို့အမေအဲ့ကျတော့လုံးမယ်သူအေးဟုတ်မယ်ဟုတ်မယ်နော်အဟံတောတော်ကုန်ပြီအလိုနည်းပုဂ္ဂိုလ်ကြီးကြုံမှာငါယဟန်ဒီတရားကြီးရဲ့ကျောက်တော်ထလာတာတရားလိုခြင်းလို့ပါပြည့်စည်တယ်ပြန်လိုခြင်းလို့မဟုတ်ပါဘူးလူဆက်ခြင်းလို့လည်းမဟုတ်ပါဘူးတသက်ကျုပ်ရဲ့ခင်မကကျုပ်ကိုအထင်လွဲတာဟုတ်တယ်မလားအဟံတောတံကုမိအလွန်ဤပုဂ္ဂိုလ်ဤကြောင့်ငါယဟန်သည်သရတော်မရဏကြတိုင်းမအောင်ဆောင်တိုင်းမမြောက်မချောက်ရာကကြောက်စရာဓမ္မတွင်နဲ့မဟုတ်ကြမယ်ရင်တရားချင်းကိုအရိယာမိဆက်စုံညီငွေပါ၏အရိယာမိညုံမဟာဘွဲ့သလုတ်တွင်ဖြင့်ဝန္တနာဆက်မပြုတ်နေသောကြောင့်ညွန်တရားဖဲမလို့ချင်အောင်ဩဆက်စုံညီငွေလာပါ၏ဟရယာမိရှင်လဲရှင်လာပါ၏
ဟရယာမိယောက်ျားကောင်းတတိဘလောက်မှမရှိတယ်လို့တိကျသူနဲ့လူအပေါင်းတို့ဤမျက်ဆောင်တစ်ချက်နဲ့ကထုံးမှကြောင့်ဩော်အမျိုးမျိုးတွေ့ပြီးတော့အကျယ်ကြီးရှင်းလာပါပြီတော့တည်းအဲလိုတောင်းခံလိုက်တော့မှခိုးသားဘုကျိုးကြီးဟာဟေးကောင်းလေးအချိန်လဲကြပါပြီတင်ကြတော့ပြေးလိုက်ပါကွာမနေ့ကမှပဲတို့တက်တက်ပြီးတော့တက်ပြီးတက်ခံရလေးယူပြီးပြန်ပြရင်တော့9000ပိုင်ပါပြီပေါ့ကဲကိုတော်နော်ဒီညအပြီးလောက်ကိုတော်ဓမ္မနာကိုတော်ကိုအကုန်ခုတ်တတ်ပါအပိုင်းတိုင်းပြက်ပြက်ခုတ်တတ်ပါဒကာကြီးကျုပ်တကယ်အားထုတ်အဲဒါမှငါဒီမုချတေရမီအချိန်ပိုင်းသာလူတော်ဒီငါဒီမုချတေရမီအချိန်ပိုင်းသာလူတော်ဒီအဒီမဟုခင်ညာဦးအောင်တရားအားထုတ်ပါတော့မည်ဆိုတဲ့အတိုင်းပဲဒီလင်္ကာနဲ့သွားကြိုက်ပြီနော်တရားမယ်ဆိုတာတင်းသေးသေးတဲ့အတွက်ကြောင့်စကားနဲ့ဝိရိယထားပြီးတော့ခိုးသားတွေကလည်းဝိုင်းအိတ်ပေါ့အဲဒီမှာလက်ကလေးနဲ့လက်ကကောင်းသေးတာဘူးဗျခြေတော်လေးတွေဆွဲသမင်ကိုရောင်လေးဆောင်းပြီးတော့စကားနဲ့ဆိုင်ချရတာကြိုက်လိုက်တာစစ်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 အယိုးတွေကွဲနေတာဘူးကြိုက်ရတော့သူမူလကံမထမ်းအကောင်ပြပို့ကြည့်တယ်ရှူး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 နဲ့မရဘူးဒီလိုလုံးကိုရိုက်ထားတာတင်းနေနဲ့ကျင်းနေပြီအောက်ပိုင်းကလည်းအကျိုးတွေကပွဲပြင်းနေပြီအနိုင်တော့နှကောင်ပို့လို့မူလကမ္မထာနဲ့မရတော့နော်မူလကမ္မထာနဲ့ခွင်တောင်းတဲ့ဥစ္စာတွေရတာပေါ့နော်ကဲဒီလိုဆိုရင်ငါဘယ်လိုလုပ်ရပါမလဲဆိုပြီးတော့သူကတော့သူ့သီလတွေကိုပြန်ဆင်ခြင်းနဲ့အပယ်ကြမယ်သီလတွေငါမှပြည့်တာညာရှိသလားသီလပြည့်တာများရှိသလားလို့ကြည့်လိုက်တော့ဘာတိလမှမကျဘူးလေသူအဲ့ဒီမှာသူပီတိဖြစ်တာဝန္တာဝန္တာအာရဖြစ်ပြီးတော့အဲ့ဒီမှာခန္ဓာကိုယ်ကထက်နဲ့ပို့တက်သွားတာလေသူဝေဒနာတွေတခုမှမရှိတော့ဒါလားကျင်နာခိုက်တာဒီဒုက္ခဝေဒနာချမ်းသာပြီးပို့နေတာလေအဲ့ဒါပီတိနဲ့ခွာတာသူကသူတိလဆင်ကျဲပြီးချင်းချင်းပြီးခွာတာနော်တိလကိုမပြည့်လို့အကျိုးတို့ခင်ဗျားတို့ကတော့တိလန်းကတိတ်မလွယ်နဲ့တည်းအဲဒီတော့ဖြစ်ပြနေမယ်နဲ့ကဲအောင်မှချပြီးတော့တိုင်းရင်တော့ကိလေသာမဝင်နှလုံးသွေးကြည်ပြီးတော့လင်းထိတ်ပေါ်ပါသွားမှာပဲအဲ့ဒါလည်းပီတိပဲဟုတ်တယ်မလားအဲ့ဒီပီတိရရင်လေဘာမှမရှိတော့တကားရဲ့အာရထုံနာကျင်နာကြိုက်တာရတာညာနာပြီးတော့ပေါ်ပြီးတော့ဆွတ်ဆွတ်ကလေးတကားရဲ့နေလို့သိကောင်းဒုက္ခပေါ့နော်ဒါဟောပြီးပါပြီတကယ်အဲဒီဒုက္ခဝေနာလေးရလာတော့မှဒီဒုက္ခဝေနာလေးနဲ့ငါနေလို့တော့တရားရမှာမဟုတ်ဘူးဒုက္ခဝေနာပစ္စေယတဏှာကူအောင်မေဘာကူမှာလဲကဲတဏှာချက်ပြီးတော့ပြေးပါမလားဆွဆွနဲ့တရားမှာပေါ့တဏှာတို့အဲဒီတော့မဖြစ်ဘူးဒီဒုက္ခဝေနာလေးပေါ့တဲ့သဘောလေးဒုက္ခဝေနာလေးကောင်ကဖြစ်ပြတင်မေနောက်ဆုံးဝိပဿနုပ္ပခါရောက်ပြီပေါ့ဗျာကဲတင်လိုက်တာအဲဒီမှာခြံသာလိုက်တာပြေကောင်းနေပြစ်တယ်ကောင်းနေပြစ်တယ်ကောင်းနေပြစ်တယ်ပြစ်တယ်ပြီဒါတိတော်ဒုက္ခဝေဒနာနိရောဓာဒီနောက်နေ့ခမောင်းများဆိုမလားမသိခင်ဗျားတို့ပါနည်းနည်းဆိုတာပါဗျာဒုက္ခဝေဒနာနိရောဓာဒီအဲ့တော့ဆိုတော်သေးတာဘုရားတော်လေးနေတာဩအချိန်မရသေးဘူးဒီပါလေကြည့်ရတာနော်ဒုက္ခဝေနာနိရောဓဒုက္ခဝေနာလေးချုပ်တာပြတ်တာမြင်တဲ့အတွက်ကြောင့်တဏှာနိရောဓတဏှာနိရောဓတိမေခောမေဆိုဒီမှာဖြစ်ပြမြင်နေမေနောက်တော့တဖြည်းဖြည်းနဲ့ကျွင်းကျွင်းနဲ့ဖြစ်ပြမုံနေမေနောက်ကျွင်းကျွင်းနဲ့ဖြစ်ပြဆုံးနေမဲ့လာရမှာပေါ့ရှုလိုက်တာဒုက္ခဝေနာလေးလက္ခဏာသင်လိုက်တာဟောဆက်နိုင်လောက်ကြတော့သောတာပန်တည်တယ်တခါချုပ်သွားပြီအဲ့တော့သူကတော့တောင်းပြီးတော့ပြည်လည်းမတွေးတော့ဘူး။ဒါကြီးကြီးအိမ်ကျဘုရားစဉ်းစားအောင်လား။ဟိုအကြောင်းပြဘုရားစဉ်းစားတော့မလား။ခင်ဗျားတို့ကတော့အဲ့ဒါကြောင့်မရတာနဲ့တူတယ်။နော်ခက်တာပဲ။တခါတည်းကျိုးလိုက်တာတရဏိုင်လောက်ကြတော့သောတာပန်ဒီ၂၀ဒီလောက်ကြတော့သရဂန္ဒီ၃နာရီလောက်ကြတော့အနာဂတိဝေနာလေးကိုရှုရတာနော်ခင်တော်တော်များများဒီမနေ့အာရုံကျင်လင်းရောက်ခဏဒီလဲကြာော်လေးမဲလေးဖူရရလဲရကောနေအာရုံကလည်းတက်လာပြီခိုးသားတွေလည်းတူတူတဟားနဲ့တူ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 နဲ့နိုးလာကြပြီပေါ့လေအဲ့ဒီအချိန်လေးမှာကတ်ရတာ
ဆန်တပြအတပြားလေးပဲပါတယ်နော်အဒီအဒီဥသွားတာအဒီမှာတရားလေးရတာလည်းဖြစ်ပေါ်မှမြဝန္တာနဲ့ဥကံကျူလိုက်တဲ့ဧဝဟံစေနိတဝနာသမ္မာတိတဝနာယောနိတောသံပတ်တိအရုဏကံမိယရဓမ္မပါဘူးနိအဟံမျက်စိပိနာဥသောမူရရရန်သူတော်မောင်တခိုးတို့ကြောင့်ပေါင်းကျွေးနေရတဲ့ငါသည်ဧဝံဤသောကြိုးကြိုးကံကရာဂရေဒီနံနေသီလံကိုငါမလိုက်ဘို့တိုက်တဲ့အကြံကိုစိန်ဒီတဝနာအမြန်ယခုအကြံပြု၍ယောနီသောအရေးအခွင့်ပေးအစဉ်တွေကိုတွေးရှင်းစဉ်းစားအသင့်အဖြစ်သမ္မာဒိဋ္ဌဝနာဘုံသင်္ခါရကြောင့်သာကမှုတွေးကြစမြဲမှန်မလွဲဟုတဏိတိကြမှာကြီးပဲလူလည်းလူလည်းဒါမလွဲပါဘူးနော်သမ္မာဒိဋ္ဌဝနာဘုံသင်္ခါရကြောင့်သာကမှုတွေးကြစမြဲမှန်မလွဲဟုရှင်မြဲပြည့်စုံအဆုံးဆုံးကိုငါဖြစ်ပြကိုအဆုံးလိုက်အဆုံးလိုက်တကယ်တည်းကွက်ကွက်ဘုံဘုံမြင်အောင်ကြိုးစားမယ်ဆိုပြီးတော့ရှင်မြဲပြည့်စုံအဆုံးဆုံးကိုအာယုန်သိသိသုံးသပ်ကြည့်၍အရုဏကံမီရရှိပြုံးမှာထောင်းဆုံးပေါ်ထွက်အာယုန်တဲ့သူအနေနဲ့ကိုထောင်းဆုံးလို့ခေါ်တာပါပဲနော်အရုဏကံမီရရှိပြုံးမှာထောင်းဆုံးပေါ်ထွက်အာယုန်တဲ့သူသဗ္ဗတိရောက်လက်တည်ရှိသောသမ္ပတ်တိသမေသူမောင်သခိုးတို့သတို့တို့တဟာနဲ့နိုးကြတဲ့အချိန်တို့ရောက်ပြီရှိတော်အရဒန္တနာညီသေးခွာပြီသေးသူပင်ဝိထုတို့ရတ္တဖို့တို့ဝါယံသာဖြစ်သောအဘာဘူးနိရောက်ရလေသည်အဘာဘူးနိဇနာယေမဲမခွာရအောင်ယာသက်ပံဆွဲခင်မတော်အထင်လွဲလာကြောင်းညီစေတဲ့တံပင်ကြီးတို့ခံနိုင်လို့မို့သိကြသလောက်အဋ္ဌံမြောက်ပြီးတော့ဩနိဗ္ဗာန်ရောက်ပြရလီတော်တည်အဲဒီလိုဥဒံလဲကျူပြောဟေးကိုသားတွေကိုသားတွေဘုเจ้าတို့ထားကြဟာကိုသားတွေလည်းများတွေထားကြဟာငါအသိဥပိသိရဲ့ဒီငါ့ကိုများများတတ်ကြသမားဒီလိုကျိုးပဲ့နေတာတော့မပြောနဲ့ကောင်းနေယဟန်တာတော့တရားရပြီးသွားလို့ယန္တာပြီးသွားတော့ခန္ဓာဝင်ဆကျင်နေတယ်တို့ဒီလိုကျိုးပဲ့နေတဲ့ယန္တာတော့မပြောနဲ့ဘုရားလက်ထဲတုန်းကယန္တာဖြစ်ပြီးတပိတ်ဒီပိသင်္ကန်းတွေတွေ့ပြီးတော့ဓာတ်နဲ့ထိုးခိုင်းတယ်ဓာတ်နဲ့ခုတ်သခိုင်းတယ်အချင်းချင်းနေယန္တာတော့ဘုရားမပြင်းရသေးဘူးတော့ဟောဝက်ကလေးလို့ဆိုရင်ကတရားလေးရအောင်လည်ပင်ဓာတ်နဲ့ပြီးပြီးတော့ပြိနိဗ္ဗာန်ဆန်းတယ်ဟုတ်တယ်မလားအများကြီးပဲဒါကြီးရှိကြတယ်နောက်တော့မှဘုရားမတော်ဘူးဒါကြလူကြားလို့လည်းမကောင်းဘူးခန္ဓာနဲ့မနေခြင်းတော့ဘူးပဲခန္ဓာဒုက္ခယူနေခြင်းတော့အဲ့ဒါအများဖြစ်ကြတာပေါ့အဲ့ဒါနောက်ဆုံးကြတော့ဘုရားခန္ဓာကိုမဖြစ်ရမိတ်ချကြည်မကောင်းကြမကောင်းဟုတ်တယ်မလားအဲ့ဒါကိုယ်ကမနေခြင်းလို့ရှိရင်ဇံရအောင်ဝင်စားပြီးတော့အာယုသင်္ခါရလွတ်ကြရမယ်ဇံဝင်စားဇံဝင်စားပြီးတော့အာယုသင်္ခါရလွတ်ဖို့နောက်တတိအမှတ်ကြီးလို့ဆိုဇံဝင်စားပြီးအပေါ်တက်သွားတယ်ထန်းခွန်တဲ့ကြောမှာပြေသောကတိုင်းဝင်လာပြီးပြိနေပါစားခန္ဓာကိုသွားပြီးတော့ထိုးလိုက်ကြည့်ကြတော့မလုပ်ရဘူးဘုရားနော်ဖြတ်ကြရင်မလုပ်ရဘူးအတေသောကတိုင်းဝင်လာပြီးပြိနေပါနာချာကြည့်လိုက်တော့ထပ်တော်ကြီးကြတော့ရမ်းတာဖြစ်တာပေါ့ဟုတ်တယ်မလားအခုလည်းပဲသူလည်းပဲအာယုသင်္ခါရလွတ်မယ်ဟုတ်တယ်မလားကြားတာပေါ့ဒါပြင်းနေလို့အဲ့ဒီချိန်မှာတော့သူကလွတ်ကြမလို့ဝတ်သက်မဲ့ဆယ်ဆယ်ဆောင်နေကြတာမဟုတ်လားကဲညာရရသားရင်တော့ပုရိသင်ယဟသလို့တော်သေးတာပေါ့ဗျာနော်အခုတော့ယဟန္တာတတ်ပြီတော့တခါလေခုတ်ကြဖြေးကြတတ်ကြတော့အရဟန္တာကာရကကံကြီးမထိုက်ဘူးလားဒါဒီကံကြီးထိုက်တော့အကုန်လုံးခိုးသားဘုရုပ်နဲ့တော့900အကုန်လုံးအဝေးကြီးကြကြတယ်နော်အရဟန္တာကာရကကံကြီးထိုက်တော့ဟိုကရှိတဲ့ခင်မတော်ကလည်းပဲယတနာတရား၅ပါးပြည့်စည်သွားပြီဘာပြည့်လဲဆိုတော့ညာတိကျေမျိုးခဲရောကြီးပြည့်စည်သွားပြီပါပြီကျင့်နာပါညာတိပြဿနာဘောဂပြဿနာ၅တောင်းနဲ့ဆုံးဆုံးသွားတယ်ဓာတိဘောဂဒိဋ္ဌိတိငါဟောဒီကရေ25ပိုင်ပြီတကယ်တော့ပိုင်မလားကိုယ်ကိုယ်တော်ကိုမပိုင်နဲ့တော့ဘယ်လိုလုပ်ပါလဲနော်သဘောတဏ္ဍစာလေးကြည့်ပြီးတော့အဲ့ဒါငါပိုင်ပြီဆိုတော့ဒိဋ္ဌိရတကားတဲ့စွဲပြီဓာတိဘောဂဒိဋ္ဌိသီလသီလရောမပြည့်ဘူးလားနေနေနော်မဟုတ်ဘူးခဲတော့ရဟန္တာကြီးကိုသခိုင်းတာဒီလားလည်းပြည့်ပြီအဲဒီမှာနောက်ဆုံးရောဂါပြဒနာရောဂါဆွဲပြီဘာဖြစ်လို့ရောဂါဆွဲတာလဲဆိုတော့
သူအဲ့ရမယ်လူကမာဒိတာရဲ့ညီသုလဒိတာနဲ့အဲ့ရမှာအဲ့တော့မတော်မဆအဲ့ဒီတော့မာဒိတာယူတပိပါမာဒိတာယူတပိခိုက်ရောင်လို့ရှိရင်ငါ့ကိုသူတတ်တာပဲဆိုသူပြန်တတ်မှာပေါ့သူညီရအဲ့ကြောင့်မအိတ်နိုင်ဘူးမအိတ်နိုင်တော့အေးဒီပြေအေးဒီပြေအေးဒီပြေလိုက်တာနောက်ဆုံးယောဂဆွဲပိန်6ကပ်ပြီးတော့နောက်ဆုံးသေးတာပါပဲမဆက်ပိုင်းသေးတာကဲအစ်ဒီကဖြစ်ပြီးတော့သွားတာနော်ကဲဒါကြောင့်မလို့ဟိုအားတော့ယန္တာဖြစ်ပြီးတော့ပြိနိဗ္ဗာန်တတ်ယူပါပြီသူကတော့မဟာဝိသိငရဲကြပြီးတော့ခံရပြီ။ဘွားတဲ့လမ်းကြီးတွေ့ရလား။ကဲအချင်းရလဲရှိပြီဒီလင်္ကာလေးယူယူပြီးတော့နည်းနည်းသာဝကကြီးလိုက်တာပေါ့နော်။တဏှာကခိုင်ခြင်းတိုင်းစီမံ။ဆွေဆွေမျိုးမျိုးပြင်မျိုးပုတ်ခံ။သူတော်ကောင်းကိုမတော်သူကြံအယုံမှမြုပ်ရပင်လေးတံတဏလူချင်းနဲ့တဏယမကခံလိုက်တာဒါကလည်းသူတော်ကောင်းခဲဖို့ကြီးကိုကျေးဇူးရှင်ကိုပြန်တတ်တာယန္တာဤတံပြီးတော့ဒုက္ခရောက်သွားတာပေါ့နော်ဒါတော့ဆိုလိုက်ရောတဏကခိုင်ခြင်းတိုင်းစီမံဖြေဖြေမျိုးမျိုးပြင်မျိုးဖို့ခံသူရောကောင်းကိုမကောင်းသူကြံအယုံမှမြုပ်ရပယ်လေးတံပါပြီပဲနော်ဘာတော့မှပေါ်မဆိုတာမသိရဘူးကဲမာတိတာကြီးလည်းကကြည့်လိုက်စမ်းတဏှာကိုကြောက်လွတ်မြောက်ဖို့ကြံမဟာဒိဋ္ဌာနာမထေကြံရိုက်တာပြူကြောင်းထူထောင်းတန်တန်နိဗ္ဗာန်ရောက်ခြင်းတော့တည်းညီခံရိုက်နေပုံနေတန်နေရသည်တရားတာလေးရအောင်တခါတည်းကြံခံပြီးတော့အချိန်လေးရလိုက်တာနော်ဒီအချိန်လေးကသူ့အတွက်အကျိုးမရှိဘူးလားစိတ်ဓုံဓုံချပြီးတော့ရှင်လိုက်တော့ယဟန္တာဖြစ်ရတယ်အဲ့တော့သုဒ္ဓံငါသည်မုချတိယမိချိန်ပိုင်းသာလူတော်သည်အသေးမဥခင်ဉာဏ်ဥအောင်တရားအထုပ်ပါတော်မူကဲကြာတော်ဤပြတာတဲ့လင်္ကာနဲ့မကိုက်ဘူးလားအေးယန္တာဖြစ်ပြီးတော့ပြိနိဗ္ဗာန်တတ်ယူတော့နောက်တရားဥမလားကဲတို့ဒကာဓမ္မတွေနောက်မတရားအောင်ကျိုးစားနိုင်ကြပါစေလို့ဝေနာခွန်ဤဟောရင်လည်းအချိန်ရှိပြီသာဓုသုံးရင်ခေါ်သိမ်းကြစို့သာဓုသာဓုသာဓုကဲအားလုံးကျမ်းမှာကျမ်းသာဤမိမိတို့ပေါ်တဲ့ဝေနာကို